အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခြေပရိသတ်ကြီးများအတွက်မွေးနေ့မှာကွယ်လွန်သွားတဲ့မိဘနှစ်ပါးနဲ့မောင်လေးအတွက်ရည်စူးပြီးဖခင်တဲ့စတူဒီတာကျွေးမွေးကုသိုလ်ယူခဲ့တဲ့မွေးကိုရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာဖြစ်ပါတယ်မြန်မာ TV ပြည်သက်ကြီးရေဆွဲဆောင်မှုအပြည့်ရှိတဲ့မိသမီတလက်ဖြစ်တဲ့မိုးရေကိုကတော့လူပညာလောကရဲ့နာမည်ကြီးမိသမီတလက်ပါပဲခင်ဗျာမိုးရေကိုဟာအသက်ကြီးနေတဲ့မိဘတွေကိုပြုစုဆော့ရှောင်းနေခဲ့တာကြောင့်လူပညာလူတွေကိုအသွန်ခွန်ဆိုင်မလုပ်ကိုင်ဖြစ်တဲ့အကယ်ဒမီစုကြီးနဲ့လည်းဒီနေ့ဒီချင်းကြီးဝေးကွာနေသေးပဲဖြစ်ပါတယ်ဒီကနေ့ဇွန်လ26ရက်နေ့ကတော့မိုးရေကိုကသူမရဲ့မွေးနေ့လေးဖြစ်ပြီးသူမရဲ့မွေးနေ့ပါမိဘနှစ်ပါးကိုအမှုထားပြီးကုသိုလ်ကောင်းမှုတွေပြုလုပ်ခဲ့ကြောင်းအခုလိုချပြလာတာပေါ့ခင်ဗျာမိုးရေကိုကစစ်တော်ပြိတ္တကြီးရှင်ဒီနေ့မှာတော့မိုးရေမွေးနေ့ကုသိုလ်အဖြစ်ကွယ်လွန်သွားသောပပိနေမေမေအားရည်သူရဲ့နေပြီးတော့စမတောင်ဦးရင်တော်တွင်ငကယုံဖျားတဆုနေမဟာသမယတုတ်ရုတ်ဖယံအဆောင်တစောင်းချက်တော်မူဖျားတစုနဲ့စလူရီသားကျွမွေးချက်လူတို့ကိုခေါင်းရသားသမီးများနဲ့38ပုံသားများအလုံးတွဲလှူဒါန်းပူဇော်ကုသိုလ်ယူခဲ့ပါတယ်ရှင်မိဘနှစ်ပါးလုံးမိုးဘွားတွေထွက်ပါသွားခဲ့တာအခုဆိုမမေကွယ်လွန်ခဲ့တာ23ရက်ကနေ6လပိုင်းမှာနှစ်နှစ်ပြည့်ပြီဖေဖေကွယ်လွန်ခဲ့တာကတော့9လပြည့်သွားခဲ့ပါပြီရှင်ဒါကြောင့်အခုလိုမိုးမွေးနေ့မှာမိဘနှစ်ပါးကိုအကြောင်းပြုပြီးပြုလုပ်ခဲ့တဲ့ကောင်းမှုကုသိုလ်အစုစုကို900သားသမီးပြည်သက်များအားလုံးနဲ့မိုးနဲ့အတူသာဓုခေါ်ဆိုနိုင်ကြပါစေဆိုပြီးမျှဝေလာတာပေါ့ခင်ဗျာမိုးရေကတော့သူမရဲ့အသက်ကြီးလာတဲ့မိုးနေ့မှာကွယ်လွန်သွားတဲ့မိဘနှစ်ပါးကိုမှုထားပြီးဖခင်တဲ့စရုတရားကျွမ်းမွေးကုသိုလ်ယူခဲ့တာပဲဖြစ်ပါတယ်မြန်မာတီဗီပရိသတ်ကြီးလေဒီကနေ့ရဲ့မွေးနေ့ရှင်မွေးကိုအတွက်မှတ်တရမွေးနေ့ဆုတောင်းစကားလေးပြောပြသွားခဲ့ကြပါအောင်ခင်ဗျာ